and always loving Pepsi. ကျောင်းစုံနေအားရပါတယ်ရပါတယ်ဆုံးရအောင်ဟုတ်အမျိုးဆုံးကြိုးကုန်အဲ့နေအောင်ဆိုရင်တော့အာအာရူးရူးလို့ဆိုရပါဒီမှာလည်းမကြည့်ရမယ့်အေးစေကျွန်တော်ကြိုက်တယ်ကျွန်တော်ယုံကြည်တယ်ကျွန်တော်တခုလုံးလို့ရမယ်လို့လက်တင်တယ်ဟုတ်တယ်ဟုတ်အေးဘာတော့မှနောက်ကလေးယူအိုက်လုံးနေနော်အိုက်လုံးနေမလေးကဘယ်လာလဲညီမကလေးမျိုးက ကလေးညောင်းနေလေကလေးဝေးပဲဟောဝေးကြီးပါအော်နောက်ဒီသချင်းပါလို့ယူရအေးရပါတယ်ရပါတယ်နေရာစိုးချင်စမ်းနေလို့ပေါ့စမ်းနေအစမ်းကြီးဖြစ်နေလို့စမ်းကြီးဖြစ်နေလို့အာဒီတိုင်းမှာပြတာမဟုတ်ဘောရတန်တဲ့တွေ့တာတော့မစုံသေးအောင်အဲစမ်းနေတဲ့ချင်းလူမျိုးဟောဇုံမီချင်းတိုင်းရင်တန်အိုကေဆိုဒါကဘာကွန်မန့်တွေပေးအောင်လဲနင်းနီးအရန်ချေဖို့ကောင်းတဲ့ တကယ်တကယ်အချစ်ဖို့ကောင်းလဲလေဘာလို့တာလဲအဲ့ဒါဟုတ်လေလဲလိုက်ရေကိုကြားစီမလာတော့မှာဆိုတော့ဥစားပေးလိုက်တာလေနော်တကယ်ဟိုအတန်ပါလေပြောပြရမလဲအတန်တစ်ခါကျကောင်းလဲလဲမဟုတ်ဆွဲဆောင်မှုရှိတဲ့အတန် ပန်ရှင်ပဲနေဒီလိုသဘောကရှာဖွေတာပါဆွဲဆောင်မှုလည်းရှိရမယ်နောက်ထပ်အဆိုရှင်အသက်ပြလဲပေါ်ပါလာကိုရည်ရွယ်တယ်ပေါ့နော်အဲ့တော့ပြပါတယ်နော်ဘယ်လောက်လဲဘယ်နှစ်နှစ်လဲအသက်က20နှစ်ပြည့်တော့မှာအာကြာပြည့်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုကိုဆရာကြားလှည့်ခဲ့တယ်နော် တကယ်လှည့်ခဲ့တယ်ဟိုဟိုတနေ့ကနေရာလှည့်နေလို့ဒီနေ့ရပါလေဟုတ်ပါဘူးဒီတရားကျွန်တော်ကိုကျွန်တော်ရရန်လိုက်ဖက်တဲ့အတန်းဟုတ်ကဲ့ညီမလေးဟုတ်ကဲ့ဒါကျေးဇူးပါကောင်းတယ်နော်ဆက်လာကြပါရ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 ပါ
我是瑞瑞，瑞瑞，我在替我阿妈替。The Voice Myanmar Program ကို Facebook နဲ့ YouTube မှာ Like and Share လုပ်ကြဖို့အတွက် Follow လုပ်ထားဖို့လည်းပြောထားတင်ပါတယ်